Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာပါဒီ page အကြောင်းဖြစ်ပါတယ်ဒီ page ရဲ့ issue က page quality အနည်းအားဖြစ်နေပါတယ်အဲ့ဒီအနည်းအားနဲ့အသိအောင်လုပ်ဖို့လုပ်နေကျွန်တော်ပြပြပေးမှာဖြစ်ပါတယ်ကျွန်တော် page quality အနည်းအားဖြစ်တတ်ခဲ့တယ် being and publish ဖြစ်တတ်ခဲ့တယ်ဆိုရင်ကျွန်တော် Facebook team ကို affiliate team သိအောင်လုပ်တော့ရတဲ့အတွက်ကြောင့်ဒီနေ့ဒီပြမှာ Facebook team ကိုဘယ်လို affiliate တင်သွားမလဲ affiliate တင်တဲ့အခါမှာ decreasing starter လေးရေးပြီးသွားတော့ဆိုရင်အဲ့ဒီ decreasing starter ကို man ကန်ဘယ်လိုရေးပြီးသွားရမလဲဆိုတော့ပြပြီးဒီနေ့ဒီတော့အားလုံး live group လို့ step by step လို့ကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော် page quality အရင်ဆုံးပြောပြပါမယ် okay ကျွန်တော်ဒီမှာကျင်းဆိုရင် pages register being and publish ဆိုမှာ page quality အနည်းအားဖြစ်နေပါတယ်ဒီလိုမျိုး page quality အနည်းအားဖြစ်တဲ့အကြောင်းရင်းဘာကြောင့်ဖြစ်တယ်ဘယ်လို content မျိုးတင်ပြီးဖြစ်တယ်ဆိုတော့ဒီ part 1မှာပြောပြရှင်းပြတာဥစ္စာရှိတယ်ဒီနေ့ part 2မှာတော့ affiliate team တင်ပြီးအဓိကထားပြီးကျွန်တော်ပြောပြမယ့်အတွက်ကြောင့်ကျွန်တော် affiliate team နဲ့ link ဒါရိုက်ဖွင့်တာဥစ္စာရှိတယ် okay ကျွန်တော်ဒီနေ့ရောက်ပြီးတော့ဒီစာလေးအားလုံးဖတ်တော့နည်းနည်းအောက်ဆင်းသွားပြီးမှဆိုရင်ကျွန်တော်ဒီမှာဆိုရင် Facebook page affiliate promotion ရှိရဒါလေးတစ်ချက်နေပြီးတွားရပါမယ်ဒီနေရာမနေ့ကကျွန်တော်ဒီမှာတစ်ချက်ပြောလိုက်ပါမယ်ဒီလေး all your post ပြီးရှိရတကယ်လို့ကျွန်တော် page content တွေကျွန်တော်ကိုယ်တိုင်ဘယ်နေရာအမှားလုပ်ထားတယ်ဘယ်နေရာ and original ပတ်သက်တင်ထားတယ်ဘယ်နေရာ copy နဲ့ပတ်သက်တင်ထားတယ်ဘယ် group မှာ like chain လုပ်ထားတယ်ဆိုတော့ကိုယ်ကိုယ်တိုင်မသိဘူးလို့ရှိရင်ကျွန်တော် page မှာရှိတဲ့ content တွေအားလုံးဖြတ်မှာဒီပုံမှန်လေးတစ်ပတ်နှစ်ပတ်လောက်တင်သွားပြီးမှဒါလည်းကျွန်တော် affiliate topic တင်လို့ရတယ်တကယ်လို့ကျွန်တော် page မှာဘယ်နေရာအမှားလုပ်ထားတယ်ဘယ်နေရာ sharing လုပ်ထားတယ်ဘယ်နေရာ and original photo copy video ဘာညာတင်ထားကိုယ်ကိုယ်သိတယ်ဆိုလို့ရှိရင်တော့အဲ့ဒီဥစ္စာလေးတော့ဖြစ်မှကျွန်တော် affiliate တင်ရတာပေါ့နော်ဒါပေမဲ့ကျွန်တော် sharing လုပ်တဲ့ဥစ္စာများတဲ့အတွက်ကြောင့်ဘယ်နေရာလောက်ထားမှကိုယ်ကိုယ်မသိဘူးလို့ရှိရင်တော့ကျွန်တော် page မှာရှိတဲ့ content တွေများကိုအားလုံးဖြတ်ပြီးမှဒါလည်းကျွန်တော်ဒီနေရာ affiliate promotion နေပြီးတော့မယ်အားလုံးဖြတ်ပြီး content လေးတွေဒီတရက်ကိုတစ်ပုတ်အနေဖြစ်စေနှစ်ပုတ်အနေဖြစ်စေတစ်ပတ်နှစ်ပတ်လောက်တင်ပြီးမှဒါကျွန်တော်ဒီ affiliate promotion နေပြီးသွားရပါမယ် okay ကျွန်တော်နေ့လေးဆိုဒီပုံနဲ့ပေါ်လာမယ်ဒီပုံနဲ့ပေါ်လာဆိုကျွန်တော်ဒီနေ့တစ်ချက်နေပြီးကျွန်တော် page နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကျွန်တော် page တစ်ချက်ရေးပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ decoration starter ရေးပြီးသွားရပါမယ်အဲ့ဒီ decoration starter လည်းလုံးဝမှန်ကန်မရဘူးเนาะဒီ decoration starter တစ်လုံးအကြီးရှိတဲ့အတွက်အားလုံး right ဖြစ်အောင်ရေးပြီးသွားရပါမယ်အဲ့တော့ကျွန်တော်ဒီမှာရေးထားပြီးသား direct ရှိအဲ့ဆိုကျွန်တော် direct ရေးတော့ပြမယ်ကျွန်တော်ဒီမှာတစ်ချက်ကြည့်လို့ဆိုရင် page နာမည်ထည့်ရမယ် page URL ထည့်ရမယ်အဲ့တော့ကျွန်တော်ဒီဖြစ်တဲ့ page ကိုကျွန်တော်တစ်ချက်ရေးတော့ပြမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်ဒီတော့ရဲ့ link ကို copy ကူးမယ်ပြီးဒီနေရာ page လို့ထည့်လိုက်ပါမယ်နော် okay ထည့်ပြီးတော့ပြီးလို့ရှိရင်ကျွန်တော် page နာမည်ကျွန်တော်တစ်ချက် copy ကူးပြီးထည့်ရပါမယ်okay ကျွန်တော် page နာမည်ထည့်ပြီး page ရထည့်ပြီးပြီးလို့ရှိရင်ကိုယ့်ရဲ့နာမည်ထည့်မယ်ပြီးပြီဆိုရင်ဒီဥစ္စာကျွန်တော်အားလုံးတစ်ချက် copy ကူးလိုက်ပါမယ်ဒီပုံစံ copy ကူးပြီးဆိုရင်ကျွန်တော်အခုနဲ့နေရာပြန်လာပြီးမှကျွန်တော်ဒီနေရာမှာတစ်ချက် paste လုပ်ပြီးထည့်လိုက်ပါမယ်ကျွန်တော်ဒီလိုမျိုးအကျယ်ချက်ပြမယ်ပြီးလို့ရှိရင်ဒါမျိုး expression ပြမယ်ကျွန်တော်ဒီမှာဆိုအားလုံး content right ဖြစ်အောင်ကြည့်ပြီးတော့တကယ်လို့ကျွန်တော်တို့ဒီစာလုံးပေါင်းနားနေတယ်ဒါမှမဟုတ်စာလုံးအတိအကျဖြစ်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ review blog တင်အလကားတက်ဖြစ်တဲ့ဆိုတော့ဒီဥစ္စာနဲ့ပတ်အားလုံး right ဖြစ်ဖို့လိုအပ်ပါတယ်ပြီးလို့ရှိရင်ကျွန်တော် page မှာဆိုလို့အားလုံး right ဖြစ်ဖို့လိုအပ်ပါတယ်တကယ်လို့ and original photo ပါတယ် copy photo ပါတယ်ဒါမှမဟုတ် copy video ဘာညာပါတယ်ဆိုလို့ရှိရင်လုံးဝကျွန်တော် available တင် page သိမ်းမယ်မဟုတ်တဲ့အတွက်ကြောင့်အဲ့ဒီဥစ္စာတွေတစ်ချက် view set ပြီးအဲ့ဒါမှကျွန်တော် affiliate တင်ဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်မှာ stand ဆိုတာပို့လိုက်ပါမယ် okay ကျွန်တော်ဒီမှာကျင်းစေ from semi successfully ဆိုပြီးတော့ကျွန်တော် okay ဆိုတော့တစ်ချက်နေလိုက်ပြီးကျွန်တော်ဒီနေရာမှာခဏစောင့်လိုက်ပါမယ်ခဏစောင့်ပြီးဆိုရင်နောက်တစ်နေရာကျွန်တော် affiliate တင်မယ်နေရာရှိရဲ့အဲ့ဒီနေရာကျွန်တော် direct ပတ်တယ်မယ်တကယ်လို့ကျွန်တော်နောက်တစ်နေ affiliate တော်ကြီးမတင်ချင်ဘူးကျွန်တော် direct Facebook team နဲ့ like chat လုပ်သွားချင်တယ်ဆိုရင်ကျွန်တော်ဒီကနေမှာ Facebook team နဲ့ direct like chat လုပ်ပြီးတော့ရပါမယ်ဒါမှမဟုတ်ကျွန်တော် affiliate aid အားလုံး right ကြိုက်ပြီးတဲ့အားလုံးပြည့်စုံသွားပြီဆိုမှဒါ Facebook team နဲ့ like chat လုပ်တော့ပို့ပြီးအဆင်ပြေတယ် affiliate aid ဒီမှာလေးရမြောက်မှတိုင်ကျွန်တော် Facebook team နဲ့ like chat လုပ်တော့ပို့ပြီးအဆင်ပြေတဲ့အတွက်ကြောင့်ကျွန်တော်အခု affiliate တင်တဲ့ဥစ္စာအဓိက right လုပ်ပြီးကျွန်တော်ပြပြပေးမှာပေါ့နော်အဲ့တော့ကျွန်တော် link ခုခဏရှင်းဒါရိုက်ပြပြမယ် okay ဒီနေ့ရောက်ပြီဆိုကျွန်တော်ဒီ subject နေရာမှာဗာထည့်မလဲဆိုရင်ကျွန်တော်ဒီမှာဆိုရင် pages and recipient and publish ဆိုပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာပြပြတစ်ချက် copy ကူးပြီးမယ်ကျွန်တော်ဒီ decreasing starter နေရာမှာကျွန်တော်တစ်ချက်ထည့်လိုက်ပါမယ်တစ်ချက်ထည့်ပြီးကျွန်တော် switch ဆက်မယ်ပြီးလို့ရှိရင်ကျွန်တော်ဆက်ကြည့်ပြီးမှ send ဆိုတာပို့လိုက်ပါမယ်ဒီလိုမျိုးပို့လိုက်ဆိုလိုက်တာလဲ Facebook team ထဲကို submit successfully ဆိုရတော့ချိန်ပါတော့ okay ဒီနေရာပြီးတော့ခဲ့ပြီးတော့ကျွန်တော်နောက်ဆုံးတင်နေတဲ့ affiliate တင်ဖို့ရှိအဲ့နေ affiliate တင်ပြီးတော့ဆင်းပြီးတော့ကြည့်ဘာလို့လဲဆိုကျွန်တော် page မှာတစ်ချက် check လုပ်ရပါတယ်ကျွန်တော် page ကဘာကြောင့် page ကိုအနည်းဖြစ်ရတယ်ဘလို့အမားမျိုးတွေလုပ်တဲ့အတွက်ကြောင့် page ကိုအနည်းဖြစ်ရအဲ့ဒါကြည့်ပြီးမှကျွန်တော် affiliate တင်ရအောင်ဆိုရှင်တချို့ဆိုတင်နေရတဲ့ affiliate တင်ရတယ်တချို့ဆိုလို့ရှိရင်3-4နေရာတင်ရတဲ့အတွက်ကြောင့်မို့ပေါ့နော်အားလုံး page တစ်ခုဖြစ်လာရတဲ့ issue ချင်းခွာတဲ့အတွက်ကြောင့်မို့အဲ့ဒါကြောင့် page အသေးစိတ်စစ်ဆေးပြီးမှကျွန်တော်ပြောပြနေတာပေါ့နော် okay အဲ့တော့ကျွန်တော်နောက်တင်နေ affiliate တင်ဖို့ link ကိုကျွန်တော်ဒါရိုက်ပြပြမယ် okay ဒီညရောက်လာပြီဆိုကျွန်တော်ဒီ subject နေရာမှာအခုနောက်ဆက်ဒီဥစ္စာထိုင်မယ်ပြီးလို့ရှိရင်ဒီညမှာလည်းအခုနောက်တော့ကျွန်တော်
copy ကူးလာတဲ့စာသားကိုကျွန်တော်ဒီမှာတက်ထည့်လိုက်ပါမယ်ဒီစာသားလည်းကျွန်တော်အမျိုးမျိုးရှိရကျွန်တော်အခြားစာသားယူပြီးထည့်တော့ဥစ္စာရှိရကျွန်တော်ရဲ့ video မှာအားလုံး check လုပ်တော့ပါဒီစာသားအားလုံး different ရှိတဲ့အတွက်ကြောင့်မဟုတ်ဘူးเนาะပြီးလို့ရှိရင်ကျွန်တော်ဒီမှာခြုံကူးပိုင်းဆိုတော့ဥစ္စာရှိရဒီခြုံကူးပိုင်းဆိုတော့ကျွန်တော် page quality အနေနဲ့ဖြစ်တဲ့နေရာကို screenshot ဆွဲပြီးကျွန်တော်ထည့်ရပါမယ်အဲ့တော့ကျွန်တော် screenshot ဆွဲဖို့ဆွဲပြီးကျွန်တော်တစ်ခါယူတော့ပြမယ်ပြီးလို့ရှိရင် page quality လာမယ်ပြီးလို့ရှိရင်ဒီဥစ္စာကျွန်တော် screenshot အပြည့်ဆွဲလိုက်ပါမယ်ဒီဆွဲတော့ဒီကိုကြိုက်တဲ့ဥစ္စာနဲ့ဆွဲလိုက်ရတာပေါ့နော်တချို့ဒီဖုန်းနဲ့လုပ်လို့ရလားဆိုရင်လည်းဖုန်းနဲ့လည်းအားလုံးလုပ်လို့ရပဲဒါပေမဲ့ဒီ Chrome browser နဲ့ desktop site ကြောင်းမှာလုပ်တော့ပို့ပြီးအဆင်ပြေတာပေါ့နော်လွယ်ကူတဲ့နာမည်ကျွန်တော်ဆက်မှတ်လိုက်ပါမယ်ဒီနောက်ချက်ထုတ်ပြီးမှညက်ချက်သွားမှာโอเคကျွန်တော်မထည့်လိုက်ပြီဆိုလို့ရှိရင်ဒီမှာအားလုံး career full ပြည့်တော့ခဲ့ပြီဆိုကျွန်တော်အားလုံးထည့်ပြီးဆိုရင်ကျွန်တော်เนี่ย send ဆိုဥစ္စာပို့လိုက်ပါမယ်ဒီလို send ဆိုတော့ plan Facebook team နဲ့ရတော့ကျွန်တော်အဆက်တက်ကနေပို့လိုက်တဲ့အတွက်ကျွန်တော်အားလုံး Facebook team ရတော့တဲ့ကျွန်တော် Facebook team မှာအားလုံး check လုပ်ပြီးတော့တဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ Facebook account ရဲ့ဒီ help and support ဆိုတဲ့နေရာမှာကျွန်တော်တို့စာလေးပို့ပြီးလာမယ်အဲဒီစာလေးကျွန်တော်တစ်ချက်ကြည့်ပြီးမှတကယ်လို့သူတို့ဘက်က ID confirm ပို့လိုအပ်ပါတယ်ဘာညာတခုတောင်းနေဆိုလို့ရှိရင်ကျွန်တော်ဒီ ID card ဆိုတဲ့တပ်ပုံရပြီးထည့်ပေးမယ်ဒါမှမဟုတ်ကျွန်တော်ဒီနောက်ထပ်လိုအပ်တဲ့ page link page URL page ID ဒါမှမဟုတ်ရင်ကျွန်တော် add account ID လိုအပ်တဲ့ဘာညာဆိုအဲ့ဒါတစ်ဆင့်ကျွန်တော် screenshot ပြီး copy လုပ်ပြီးကျွန်တော်ထည့်ပေးသွားရတယ်ဒီလိုရှိရင်ကျွန်တော်ဥစ္စာအဓိကပြောပြချင်တယ်ကျွန်တော်ဒီ account မှာ ID အောင်ပြီးတဲ့ account ဖြစ်ရမယ် ID မအောင်တဲ့ account နဲ့ဘယ်လောက်ပဲ activity နေမရဘူး ID အောင်ပြီးတဲ့ green tick မှာဖြစ်ပြီးတဲ့ဥစ္စာတွေတော့ပြီးတင်ရပါမယ်အဲ့တော့ကျွန်တော်ရဲ့ account ကျွန်တော်တစ်ချက်ယူတော့ပြန် ID တင်ဟာအောင်လားမအောင်သေးတာဆိုတော့ပတ်သက်ပြီးတော့နော်ကျွန်တော်တစ်ချက်သွားမယ်ဒီလိုရှင်းကျွန်တော်ဒီမှာဆိုရင်ဒီနေ့ချက်နေပြီဒီကျွန်တော် ID confirmation ဆိုတော့တစ်ချက်နေတော့မယ်ဒီလိုရှင်းကျွန်တော်ဒီမှာ personal passport ရိုက်ထည့်လိုက်ပါမယ်Okay ကျွန်တော်ဒီမှာဆို your identity information has been confirmed ဖြစ်တယ်ကျွန်တော်ဒီမှာ confirm ဖြစ်တဲ့အဖြစ်ကျွန်တော်ဒီဥစ္စာ access point နဲ့အားလုံး right ဖြစ်တယ်တကယ်လို့ဒူချင်းမင်းတို့ရဲ့ Facebook account ID confirm ဖြစ်တယ်ဆို ID confirm ဖြစ်အောင်လုပ်ပါကျွန်တော်ဒီ map ပုံလေးနဲ့ ID နဲ့ဒီ map ပုံလေးနားနဲ့ဖြစ်ပါစေ birthday ဘာအားလုံး map ပုံလေးအတိုင်းပါပြီးမှပုံအစစ်အမှန်ကန်တင်မှာအနည်းဆုံးဒီ Facebook account ရက်ပေါင်း30ရက်ပေါင်း90ရှိပါအဲ့ဒါမှကျွန်တော် ID confirm ဖြစ်ဖို့လွယ်မှာပေါ့နော်ဒါပေမဲ့ ID confirm ဖြစ်တယ်မှာတစ်ခေါက် confirm လို့ fill ဖြစ်တာကနောက်တစ်ခေါက် confirm လို့ fill ဖြစ်တာကဆို3ညသွားမှမလုပ်ပါနဲ့အကောင့်အတစ်လုပ်မှ ID တင်လိုက်တော့ဘာလို့ဆိုနောက်ခေါက်တဲ့ပုံမှာ fill ဖြစ်တာခဲ့အဲ့ဥစ္စာဘလို့မှကျွန်တော် ID confirm လုပ်မရတော့အတွေ့အကြုံပေါ့နော် Okay ဒီနေ့ statement လောက်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းတို့ရဲ့ page မှာဖြစ်ဖြစ်အကောင့်မှာဖြစ်ဖြစ် error တစ်ခုတက်တယ်ဆိုလို့ရှိရင်ကျွန်တော်တို့သတိရမှမြင်ရဖို့နိုင်ပါတယ်ဒါမှမဟုတ်ကျွန်တော်တို့ဒီ private group မှာတင်နေဖွင့်ရတယ်အဲ့ဒီတင်နေမှာလာမှတက်ရဖို့နိုင်ပါတယ်ဒါမှမဟုတ် service ကို H နဲ့ Google လို့ပြနေဆိုလို့ရှိရင်ကျွန်တော်တို့ contact လုပ်မှာ service ပေးဖို့နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်